SBS 드롱망냐소하고 ကျွာကုတ်ကိုစကန်ဖက်လိုက်ပြီးမင်းနူးကိုကြည့်ကိုကြိုက်တဲ့ရေခဲမုတ်ကိုအော်ရာတင်ပြီးတာနဲ့အခြားသောဝတ်ဆောင်မှုပေးနေတာတွေလိုပဲရောက်လာပါတယ်။တိတ်မြန်တယ်လို့လည်းနောက်ထပ်မှာစားသူတဦးဖြစ်တဲ့မယ်ရယ်မက်ကင်ကပြောပါတယ်။ဒါမျိုးရဲ့ဖြောဖြင်းနေရာတွေပင်လယ်နဲ့စိတ်ကမ်းတွေရဲ့အနာကပဲဖြစ်တယ်။တကယ်ကိုကောင်းမွန်တဲ့ဝန်ဆောင်မှုဖြစ်လာနိုင်တယ်။နောက်ပိုင်းမှာကလေးတွေ
ממש טוב. ומסתכלים קדימה, זה יכול לעזור לאימהות שנתקעו בלי מטרנה, בלי חיתולים, מזון, תרופות.